Hi guys, ဒီနေ့ဗီဒီယိုမှာတော့ကျွန်တော်တို့ subscriber 20ရဲ့အထိမ်းအမှတ်အနေနဲ့ challenge တစ်ခုလုပ်လိုက်တာပါဒီမှာဒီ challenge မှာဆိုတော့ကျွန်တော်လာနိုင်ခဲ့ရင်ကိုယ့်လူတော့ subscribe လုပ်ရမယ်ကျွန်တော်ရှုံးသွားရင်တော့ကျွန်တော်ညနာပြရမှာပဲဒီပါတယ်ကဲကျွန်တော်တို့ဥမာဒီလိုမျိုးပေါ့ challenge ကတော့အောက်မှာရေးရှိပါတယ်အဲ့ရေးရှိတဲ့နေရာကိုခုန်ချအောင်ပါဒီပါဒါကအလွယ်ဆုံးပေါ့အလွယ်ဆုံးကိုကျွန်တော်ဆော့လိုက်ပြီမကြည့်လိုက်အဲ့ပြီးတော့ပြီပါပဲအားမခက်ဘူးကဲဒီမှာနေနေတဲ့အတိုင်းပဲကဲကျွန်တော်တို့အခုနဲ့ခတ်တဲ့ဟာလေးတော့စော့ကြည့်အောင်ဒါ rainbow ခတ်မလားမသိဘူးမလောက်တာကောင်းမယ်အော်သိအောင်မသိဘူးဘလို့ဟာလုံးကကောင်းပါကောင်းဟုတ်လား0 degree celsius ရဲ့ကျွန်တော်မသိရပါဘူးဒါကြီးစော့တော့ကျွန်တော်သာသိသွားခင်တော့ကိုလိုကျွန်တော်ညနာပြရတော့မယ်ကဲတော့ဆင်မှာတော့ကျွန်တော်တို့အခုတော့ဆိုတော့ဒီလိုပုံမှန်တိုင်းဆိုတော့ဒီတိုင်းပဲခုန်ချလို့ရရမယ်ကျွန်တော်ဒီလိုခုန်ချရလဲကိစ္စတော့မရှိပါဘူးနော်နောက်လဲဆိုတော့ဒါလဲလုပ်လို့ရတဲ့အရာတစ်ခုပဲလေမဆော့စီနေတဲ့သူတွေကတော့အတိုင်းလုပ်ထားစမဲ့ကျွန်တော်တော့အတိုင်းဆော့လိုက်တယ်အစနေမှာပါကဲကျွန်တော်တို့အခုဟိုအောက်ကိုခုန်ချကြပါမယ်ဒီဟိုအောက်မှာရေရှိရအဲ့ရေရဲ့ခုန်ချမယ်တွေ့ဒါတော့နည်းနည်းခတ်သွားပြီ Yep ဟောလွယ်တယ် Alright ကဲကျွန်တော်အခုဘယ်နှခုပြီးတော့2ခုပြီးတော့3ခုပြီးတော့ပါပြီကဲကျွန်တော်တို့ဒီဒါဆော့ကြည့်မယ်ဒါပါတော့အော်ရထားတရားတွေကဒါကြီးကျွန်တော်တို့လုံနိုင်မလားမသိဘူးကဲကျွန်တော်လုပ်လိုက်ကြရအောင်ပါငါတက်ကြည့်ရတယ်အကုန်လုံးပါဟုတ်လားငါတို့အောက်ကိုဆင်းရမယ်ပြုတ်ကြပြီကတေးရောပါမယ်အတန်း3နဲ့ကြော်ကန်ကောင်းလို့မတေးတော့လားဒါမဲ့မတေးရဘူးဆိုတာဒီ mission နဲ့မပြီးခင်အချိန်ကျွန်တော်တေးလို့မရပါဘူးကဲအပြင်တော့တေးမတေးပါမဖြစ်ပါဘူးကဲတော့ဆိုတော့ကျွန်တော်တို့ဘာဖြစ်တော့အဲ့တော့တက်လာလားကဲကျွန်တော်တို့အခုနောက်ထပ်တစ်ခုလောက်ထပ်ဆော့ကြပါမယ်ဒီ on fire ဆော့ကြည့်ရင်ကောင်းမလဲတွေ့ဘယ်လိုမှမသိဘူးဟုတ်ဒါခုံချတာမဟုတ်တော့ဘူးဒါလီဘော်တက်အောင်ပဲပြပါတယ်ကဲဒါတော့အရန်ဝင်လွယ်ဆုံးသွားပါပြီဘယ်ရောက်လဲဆိုတော့ဒီမီးတော့လေးရကျွန်တော်တို့အန်ဒီယံမပေးနိုင်ဘူးဖုံးလာနေတာအကောင်းရောကဲခဏနေအောင်အဲ့လိုလဲကျွန်တော်ဖုံးဆက်ပြီးရတဲ့အချိန်မှာတော့ပြန်ဆော့ခဲ့ပါတယ်မီးအဲ့ချိန်မှာကျွန်တော်မီးကောက်လောင်သွားပါတယ်ကျွန်တော်အပေါ်ဆုံးထိမရောက်ခင်တေသွားမလားတော့မသိတာပါငါအပေါ်ဆုံးရောက်ပါပြီငါတေရောမဟောမကလအဲ့ကလကနေရမနေရောဟောအေးဒီမောဂျက်စတင်မီးလောင်သွားပါပြီမီးလူသားဒီမောဂျက်စတင်ဘန်ဒန်ဖြစ်တော့ကျွန်တော်ဒါမဲ့ဘာဆောမှသုံးမရဘူးကျွန်တော်ပဲမီးလောင်တေသွားမှာ alright ကျွန်တော်တို့အခုဒါဒီရောက်သွားနေတူတယ်ဟုတ်တယ်ဒါကကျွန်တော်တို့ဒါလည်းလွယ်မနဲ့တူတယ်ဒီနေရာလားမသိဘူးဟုတ်မလားမသိကျွန်တော်ခလုတ်ကမရောက်ဟောမခလုတ်ကျွန်တော်ဖွင့်လိုက်ပါမယ်အိုးကွက်တီပဲကောင်းပါကောင်း